အားလုံးပဲမင်္ဂလာပါရှင်မြစ်နားတင်ချန်နယ်ရဲ့ဖေဖော်ဝါရီလ20ရက်နေ့ရေဒီယိုစီစဉ်ုံတင်ဆက်ပေးတော့မှာဖြစ်ပါတယ်။စံတယုခွင့်နေပိတ်ပင်ထားတာကြောင့်ဖကမြို့တွင်စံစည်းလုံးထွက်ဝဲကြုံမြင့်တက်နေပါတယ်။စစ်ကောက်စီတင်ပေးလို့ယူဆရသူတို့အူကိုတက်ပြတ်သွားတဲ့အတဲခံဆိုပြီးမွန်ညမြို့ပေါ်ကနေရတဲ့ချို့မှာစစ်ကောက်စီကဆိုင်းဖို့ထောင်ထားတယ်လို့သိရပါတယ်။ဟူကောင်ကျဲဝမ်ချင်မွန်ရန်ဒေတာဘတ်ကိုစစ်ကောက်စီကစံနေ73စီအဝင်ကန်တက်ပိတ်ပင်ထားပါတယ်။စာရင်းနောက်ဆုံးရကချင်မင်းနေတဲ့တဲ့နေကိုနှဆင်ကြရမှာပါ။မြန်မာသတင်းချန်နယ်ရဲ့ဂျင်းမိုးပါနာနေတင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီကနေ6နာရီခွဲချိန်လိုင်းတူ16မီတာ 19.3 MHz ကနေနေစဉ်ဖမ်းယူနာဆက်နိုင်ပါပြီ။စံတယုခွင့်နေပိတ်ပင်ထားတာကြောင့်ဖကမြုပ်တင်စံစိန်နှုံးထဝက်ကျော်လောက်မြင့်တက်သွားတဲ့အပြင်စံဆိုင်အချို့မှာစံပြက်လက်နေပါတယ်။ထရီဇာကပြောပို့ထားတာပါရှင်။စံတယုခွင့်တွေပြည်ပင်ထားတာကြောင့်ဖကမြို့အတွင်းစံစင်းနှုံထက်ဝက်ကျော်လောက်တက်သွားရပြင်ဆန်ဆန်အချို့မှာစံပြက်လက်တာတွေရှိနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်ကျော်လောက်ကနေစံစင်းတွေထူတက်သွားတာဖြစ်ပြီးတချို့ဆန်ဆန်တွေမှာစံပြက်လက်တာတွေရှိနေတယ်လို့ဖကမြို့မရှိကထောင်ရက်ကွက်မှာနေထိုင်တဲ့ဒေသခံအမျိုးသမီးတို့ကမြစ်နာတည်င်းချာနေကိုကခုလိုပြောပါတယ်။ဟုတ်တယ်စံစင်းတွေတက်တယ်။ပြီးခဲ့တဲ့ပတ်ကမှဝယ်ရပါလေလုံးတွေမူရတိတ်တော်တော့ဘာလို့တော့တသိန်းခွဲလို့ကြားရလဲ။စိုင်နေမှာတချို့စိုင်နေဆိုမရှိဘူး။စိုင်နေဝယ်လို့မရဘူးဖြစ်နေ။အရင်ကလုံးတွယ်မွေးစံတေးကို9000ကျော်လောက်နဲ့ဝယ်လို့ရပါမယ်။လက်ရှိမှာတော့တေးကိုတသိန်းလောက်အထိဖြစ်သွားပြီလို့ဆိုပါရယ်။နောက်ထပ်ဒေသခံအမျိုးသားတူရဲ့ပြောပြချက်အရအရင်က9000ပေးဝယ်နေတဲ့စံတေးကိုလက်ရှိ8000ကနေတသိန်းကျော်အထိဈေးပေးဝယ်နေရတဲ့အပြင်စံအမျိုးအစားပေါ်မူတည်ပြီးဈေးကွာဟမှုတွေရှိတယ်လို့သိရပါရယ်။အခုလိုဖကတ်မျိုးအတွင်းစံတွေဈေးထဝက်လောက်တက်သွားတာဟာမြစ်ချနာဖကတ်မျိုးလမ်းမပေါ်မှာရှိတဲ့စစ်ကောင်စီဂိတ်တွေကနေစံကားတွေဖျက်ဆီးခွင့်ပိတ်ထားတဲ့အတွက်ဖြစ်တယ်လို့ဖကတ်ဒေသခံတွေရဲ့ပြောပြချက်အရသိရပါရယ်။လက်ရှိအချိန်မှာတော့ဖကတ်မျိုးအတွင်းချင်းတုံ9300ငွေတိုး9000ခွဲပေါ်ဆမွေးတသိန်းခွဲဇေယျမင်းတသိန်း1000အထိပေါက်ဈေးရှိနေတယ်လို့သိရပါတယ်။စစ်ကောင်စီတသိန်းပေးလို့ယူဆရသူတို့ကိုတပြတ်သွားတဲ့တရားခံဆိုပြီးမွန်ရင်မျိုးပေါ်ကနေရတချို့မှာစစ်ကောင်စီကဆိုင်းမုတ်တွေထောင်ထားတဲ့အကြောင်းရူဆန်းကတင်ဆက်ပေးမှာပါရှင်။စစ်ကောင်စီတရင်ပေးလို့ယူဆရသူ2ဦးကိုတပ်ဖြတ်သွားတဲ့တရားခံဆိုပြီးမွန်ကြီးမြို့ဘော်ကနေရာတချို့မှာစစ်ကောင်စီကဆိုင်းဘုတ်ထောင်ထားတယ်လို့သိရပါဗျ။အုတ်ကျင်ရက်ွက်ကဆိုင်းစောလင်းအောင်ဆိုသူနဲ့နာမမျိုးကပြူစောတိခေါင်းဆောင်ဦးတင်ညွန့်တို့ကိုတပ်ဖြတ်သွားတဲ့တရားခံပုံဆိုပြီးဆိုင်းဘုတ်ထောင်ထားတာဖြစ်တယ်လို့မြင့်မြင့်တွေ့ရှိသူ2ဦးကပြောပါဗျ။ဆိုင်းဘုတ်ထောင်ထားတာ3ရက်လောက်ပဲရှိသေးတယ်။သူကဟိုဘာလဲဟိုအုတ်ကျင်တောင်ရှိမှာဆိုင်းစောလင်းအောင်ကိုတပ်တဲ့လူနဲ့တတ်တဲ့အကောင်လူပေါ့နော်အဲ့လူနဲ့ပေါ့ဒီနာမဟိုပစ္စတိကောင်းဆောင်တတ်တဲ့ဟာတယောက်သေးပါဆိုတော့ဟာကိုတင်ထားတာဖမ်းမိထားပြီလို့တင်တာလည်းမဟုတ်ဘူးဝရမ်းထုတ်တာလည်းမဟုတ်အဲ့သူတို့ယူဆတဲ့ဟာနေမှာပေါ့အဲ့ကလေးပုံကတ်ထားတဲ့နေရာလမ်းတောင်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တစိမ့်ပါပျောက်ကြားစစ်ဝစ်ဆုံဝစ်စင်ထားတဲ့လူငယ်တဦးရဲ့ဓာတ်ပုံနဲ့ V9 ဆိုင်းဘုတ်အသေးကိုလမ်းတောင်နေရာမှာထောင်ထားတာဖြစ်တယ်လို့လည်းဆိုပါတယ်ပလီချောင်းပေါ့နော်မွန်ကြီးကပလီနှစ်ခုရှိရပလီကြီးနဲ့ပလီလေးပေါ့နော်ပလီလေးရဲ့တောင်းနောက်မှတစ်ခုကတ်ထားတယ်ပြီးရှင်နန်းခါတောင်းဓမာယုံနောက်မှတစ်ခုကတ်ထားတယ်အဲ့ဒါပဲသူရဲ့ဒီမှာတော့ဥတည်ညွတ်ဟာပြီးခဲ့တဲ့ဇန်နဝါရီလ24ရက်နေ့ကပြစ်ခတ်တပ်ဖြတ်ခံခဲ့ရတာဖြစ်ပြီးသူဟာနာမမျိုးကရာအိမ်မူတဦးဖြစ်တယ်လို့ပြူစောတိကောင်းဆောင်တဦးလည်းဖြစ်တယ်လို့ဒေတာခံတွေကပြောပါရယ်ဆိုင်းစောလင်းအောင်ဆိုသူကတော့ပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လ31ရက်နေ့ကအထက်ကအုတ်ကျင်းစတင်ကျောင်းရှိမှာပြစ်ခတ်တပ်ဖြတ်ခံခဲ့ရတာဖြစ်ပြီးဆိုင်ကယ်ပြင်တဲ့အလုံးနဲ့အသက်မွေးဝမ်းကြောင်းလုပ်ကင်သူဖြစ်တယ်လို့သိရပါရယ်ကတားမျိုးနေမိုးသားကြီးခြေရောက်ကိုရောက်လာတဲ့စစ်ကောင်စီစစ်ကြောင်းတွေကနေဖန်သွားရစ်ချက်မနှူးဒီကနေ့ထိအင်းအင်ကိုပြန်လည်ရောက်ရှိလာခြင်းမရှိသေးပါဘူး။နောက်မြတ်မြတ်နေရာတက်ဆက်ပြီးမှာပါရှင်။ကတာမြို့နယ်မိုးသားကြီးကျေးရွာကိုရောက်လာတဲ့စီကောင်စီစစ်ကြောင်းတွေကနေဖန်ခေါ်သွားတဲ့ဆမနှူးဒီကနေ့ထိအင်ကိုပြန်လည်ရောက်ရှိလာခြင်းမရှိသေးဘူးလို့ဒေသခံတွေစီကသိရပါတယ်။အဲ့ဒီဆမနှူးကိုလွန်ခဲ့တဲ့3ရက်လောက်ကဖန်စီခေါ်ဆောင်သွားတာဖြစ်ပြီးရွာသားတွေအနေနဲ့စစ်ကြောင်းနောက်လိုက်ပြီးလွတ်ပေးဖို့တောင်းဆိုဖို့အတွက်လည်းမလွယ်ကူဘူးလို့မိသားစုနဲ့ညီဆက်သူအမျိုးသားတူကပြောပါတယ်။ကျွန်တော်တို့ရအဖွဲ့တွေကတော့တည်င်းထောက်ပြီးတော့မှတော့လုံးလုံးလုံးပေးနေကြတယ်ဒါပေမဲ့ဝင်ပြီးလက်ဟိုလိုမျိုးလို့လည်းမရအောင်ပြစ်ပြတာလို့ခတ်တာလို့ဆိုလို့ရှိရင်အသက်အန္တရာယ်ဆိုရင်တပ်ပလက်မှကြောင့်မို့နေအိမ်ထဲမှာနေနေတဲ့ဆေးဆာမကိုစစ်ကြောင်းကခေါ်ဆောင်သွားတဲ့အတွက်ဆွေမျိုးတူဆက်သူကျောင်းဆာမကစစ်ကြောင်းနောက်လိုက်ပြီးလူပေးဖို့တတ်တောင်းဆုပ်ချင်းကျောင်းဆာမကိုပါဖမ်းဆီးသွားတာဖြစ်တယ်လို့အထက်ပါမျိုးသားကဆက်လက်ပြောပါတယ်စစ်ကောင်စီစစ်ကြောင်းတွေဟာဖမ်းဆီးသွားတဲ့သူတွေကိုလူသားတိုင်းကပြုတ်လုပြီးရှေ့တန်းမှာရိတ်ခါတွေနဲ့ဂုံပစ္စည်းတွေကိုထမ်းခိုင်းတဲ့အပြင်စစ်သားတွေရှေ့ကနေမိုင်းရှင်းတဲ့သဘောမျိုးနဲ့ခိုင်းစေခံရတာလည်းရှိတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်ဆမနှစ်ယောက်စစ်ကြောင်းနောက်ပါသွားကြောင်းတာသိရပြီးကျန်တဲ့အကြောင်းအရာတွေကိုတော့မသိရသေးတဲ့အတွက်စုံစမ်းနေစေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်
ဟူကောင်ကျဲဝန်ရှင်မွေရန်ဒေတာဘက်ကိုစစ်ကောင်စီကစနေ73စီအဝင်ကန်တပ်ပိတ်ပင်ထားရလို့သိရပါတယ်။ရှင်မွေရန်ဒေတာဘက်မှာရှိတဲ့ရှင်မိုတွေဘက်ကိုအခြားစားတောက်ကုန်တွေတင်ဆောင်ခွင့်ပိတ်ပင်ထားတာမရှိပေမဲ့စနေ73စီကိုကန်တပ်ထားရလို့ဒေတာခန့်သူကမြစ်ချနာတရင်ချနေကိုအခုလိုပြောပါတယ်။ကုံစင်းတွေကုံချောက်တွေနေတိုင်းတော့သွားတယ်ဒါပေမဲ့ဆန်တဲ့စီကိုတော့မဝင်ခိုင်းဘူးတဲ့တပတ်လောက်တော့ရှိလာပြီရွှေမော်ဘက်ကျတော့ခလုံးမှထားတာတနင်္လာနေ့ရှင်မွေရန်ဒေတာကိုသွားတဲ့လန်ကတရုံနဲ့ခလုံးမှစစ်ကောင်စီကိတ်တွေရှိရာဖြစ်ပြီးစစ်ကောင်စီအနေနဲ့အခုလောက်လောက်တာဟာတဖက်ကဘာတိခိုင်းမှုမှမရှိပေမဲ့အခြေခံလူဒန်းစားတွေဖြစ်တဲ့ပြည်သူလူထုတွေပဲအခက်အခဲကြုံတွေ့ရတယ်လို့ဆိုပါတယ်နမ်ဒနာနေဖက်တကူစတာထူအနေဖက်တဲ့ကျဲနေကားကလည်းတော့ဘက်ကလူတွေနဲ့ရွှေတူးတဲ့သူတွေကိုစစ်တာပေါ့ဟိုဘက်ကတော့ပြဿနာမရှိပေမဲ့လူလက်တန်းစားပေါ့နော်လက်လုံးလက်စားတွေပဲခက်ခဲတာပေါ့ဒါပင်ရှိသူစပီသူစိကိန်းနဲ့စေကောင်စီကိတ်တွေကလည်း73စီအဝင်ကန်တက်ချားတဲ့တနိုင်မျိုးမှာလည်းပြိပင်ချားတဲ့73စီဆိုင်အများစုပြန်လည်ဖွင့်လှစ်နေပြီဖြစ်တယ်လို့သိရပါတယ်မြစ်ချနာတရင်ချာနေရေးရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်ချနာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။